ဒီနေ့ကျွန်တော်ပြောပြအောင်ပါ1မိနစ်ခွဲဗီဒီယိုရရုံနဲ့မြန်မာငွေ3300လောက်ရမယ်အခွင့်အရေးတစ်ခုအကြောင်းပဲဖြစ်ပါတယ်1မိနစ်ခွဲဗီဒီယိုရရုံနဲ့မြန်မာငွေ3300ရမှာတေချာလို့လားမဟုတ်ပါဘူးအဲ့ဒါအများကြီးပိုပါတယ်1မိနစ်ခွဲဗီဒီယိုရရုံနဲ့စုချင်းဝင်မြန်မာငွေ3300ပြင်တခြားစုတွေလည်းရှိပါတယ်3300ရမယ်စုပေါင်း20ခုရှိတယ်လို့တခြား gift voucher တွေအများကြီးလည်းရမှာပါဟုတ်ပြီဒါဆိုရင်စုချင်းငွေ3300ရဖို့1မိနစ်ခွဲဗီဒီယိုဘယ်လိုလုပ်ရမလဲဘယ်မှာတင်ရမလဲအဖြေကဒီမှာပါ $10,000 and more if you're a TikToker, YouTuber, filmmaker or anyone with a phone then this is the challenge for you all you have to do is create a short video showcasing your passion and soundtrack your video with Artlist ဒီဗီဒီယိုကိုဆက်မပြောခင်မှာအခုကြည့်နေတဲ့သူတွေထဲမှာကျွန်တော်ရဲ့ page ကို follow မလုပ်ရသေးရင် follow လုပ်ခဲ့ပေးပါဒီ page ကနေဒီဗီဒီယိုတွေအများကြီးများကြီးကျွန်တော်ဆက်တင်သွားပေးပါကျွန်တော်တို့လို video creator တွေပဲခေါင်းကိုက်ဆုံးအချိန်တစ်ချိန်ရှိပါတယ်အဲ့ဒါကကိုယ့်ရဲ့ video တွေ live ဖတ်မှုရှိတဲ့ background music ရှာရတဲ့အချိန်ဖြစ်ပါတယ်ကိုယ်သုံးလိုက်တဲ့ background music ကကိုယ့်ရဲ့ video နဲ့ live ဖတ်မှုရှိရမယ်ဥပမာအမေနဲ့ဖေနဲ့စကားများတော့အမေကိုလည်းပြန်ခေါ်မလိုက်တော့အမေဖေမလို့ရတော့ဒီလို live ဖတ်တဲ့ background music ရပြီဆိုရင်လည်းကိုသုံးလိုက်တဲ့ background music က copyright မိနေမလားဆိုပြီးကြောက်နေရပါသေးတယ်။ဒါကြောင့်ဒီလိုကြောက်နေကြရမလို့ခေါင်းကိုက်နေကြရမလို့ပဲကိုနဲ့ကို video နဲ့ live ဖတ်မယ်အချင်းတွေကိုစိတ်ကြိုက်သုံးနိုင်မယ် website တစ်ခုရှိပါတယ်။အဲ့ဒါကတော့ artlist.io ပဲဖြစ်ပါတယ်။ Then you need to check out Artlist. With amazing new music added daily and one simple license that covers everything. Artlist, made for creators.ဒီလိုမျိုးစိတ်ကြိုက်ယူသုံးနိုင်အောင်လာစဉ်ကြီးနဲ့သူစီမှာ license ဝယ်ထားရပါတယ်။အခုဒီ Artlist ကနေကျင်းပတဲ့ Artlist Festival မှာသူ့ဘက်ကစူဂျင်းမြေဒီနဲ့မြန်မာငွေ3300 US Dollar 1000လောက်အထိပေးပြီးပြိုင်ပွဲတစ်ခုစီစဉ်ထားပါတယ်။အဲ့ဒီမှာကိုယ့်ရဲ့ဘဝအကြောင်းနဲ့အရန်ပြင်းပြတဲ့ဝါသနာတစ်ခုအကြောင်းကိုအနည်းဆုံး1မိနစ်ခွဲဗီဒီယိုလုပ်ပြီး YouTube ဒါမှမဟုတ် Instagram မှာတင်ပြီးပေါင်းနဲ့ရှင်းပြနိုင်ပါတယ်။ပထမဆုံးအနေနဲ့3300ရမှာဖြစ်ပြီးအခြားစုတွေအနေနဲ့လည်းတိန်30ကျော်နဲ့ gift voucher တွေရရှိအောင်မှာဖြစ်ပါတယ်။အဲ့ဒီ video ပြိုင်ပွဲကိုပါဝင်ဖို့ Artlist မှာ license ကြီးပေးပြီးတုံးနေတဲ့သူဖြစ်ဖို့မလိုပါဘူး။ပြီးတော့ဒီ video ကိုဖန်တီးဖို့ camera အကောင်းစားကြီးတွေနဲ့ရိုက်ဖို့မလိုပါဘူး။ကိုယ်မှာရှိတဲ့ phone camera နဲ့လည်းရိုက်ပြီးတော့ဖန်တီးလို့ရပါတယ်။ video ဖန်တီးမှုကလည်း1မိနစ်ခွဲအထိပဲရှိရမှာဖြစ်ပါတယ်။ဒီလိုမျိုး video တွေကိုဖန်တီးပြီးပြိုင်ပွဲဝင်မယ်ဆိုရင်ကန့်သတ်ချက်တစ်ခုပဲရှိပါတယ်။အဲ့ဒါကအဲ့ဒီ video ထဲမှာပါဝင်တဲ့ background music က artlist.io က background music ဖြစ်ရမှာပါ။တကယ်လို့ကိုက artlist.io မှာ license ဝယ်ပြီးတုံးနေတဲ့သူမျိုးမဟုတ်ဘူးဆိုရင်လည်းစိတ်မူစရာမလိုပါဘူး။ဘာလို့လဲဆိုတော့ artlist.io မှာ free account ဖြစ်ပြီးတစ်လအခမဲ့တုံးပြုလို့ရပါတယ်။ဒါကြောင့်အခုလိုမျိုးကိုယ့်ရဲ့ဝါသနာနဲ့တဲလန့်ကိုချပြလို့ရမယ်။စုချင်းဝင်နေတယ်လည်းတိမ်ပေါင်း300ကျော်လောက်ကြီးရမယ်။ video ပြိုင်ပွဲမှာပါဝင်ကြဖို့ဖိတ်ခေါ်လိုက်ပါတယ်။ See you next video.